हेलो हेलो मैं मिंगला कु डी वीडियो का माया मा जनो लो लो पे ने आ मा तो ने हॉट बॉक्स ने ना डी मार्की मेन्यू रे छि रे अ जाऊ ब्यो बा मे सो सो आ वीडियो मा ब्यो द लो बे अकु टक को नै लाइ दे छि मा डी लो हॉट बॉक्स पो ला बा रे डी हॉट बॉक्स का डी माउस का से छि रे निया मा लाइ पो रा बा नो अकु का से छि रे टाइ लाइ पो रे अकु अले मा जनो रो हॉट बॉक्स पो ला रे छि मा अइ मा लेफ्ट लिन नै लाइ लु छि यिन अइ मा रेडिएट मेन्यू तक ठप पो ला बा दा व्यू पो रे को चेंज ने उसा नो अरी मा जनो दी हॉट बॉक्स आ बा ले सो रो दी हो अपो मा शी दे मेन्यू रे अदाई मा बे दी मा दी मेन्यू ने दी अपो गा मेन्यू रे ने टू टू बे दा बे मे लो तति छ हो अति छ अकों लों टू रा रो मो हो पु आ लों तोंग लो नो हो असिन पी मे अतों म्या रे उसा रे को दी मा हॉट बॉक्स मा ठेप पी था बा आ रो जनो लो अपो मा माउस को खना खना तवा म यु बे ने दी मा बे जनो लो ဟိုအလုပ်ဖြစ်တယ်ပေါ့နော်လောက်လာတာမြင်မြန်ဆန်းဆန်းလုပ်လို့ရတယ်ဒီမှာဆိုနေ show ဆိုရင်ဒီမှာဆိုတော့ကျွန်တော်တို့ view ပေါ် menu မှာရှိတဲ့ show နဲ့အတူတူပါပဲဒီအားလုံးကနောက်ဒီမှာကျွန်တော်တို့ဘာတွေပြန်ရှိအောင်လဲဆိုလို့ရှိရင်ဟိုဒီ hot box ကိုပြန်နှိပ်မယ်နှိပ်ပြီးလို့ရှိရင်ကျွန်တော်ဒီဘက်မှာ reset menu ပေါ့နော် reset ဆိုတော့အခု letter log ညာဘာတွေလောက်ထားလဲဆိုတဲ့ဥစ္စာကိုဒီမှာသူ့ရဲ့ history ပါတမိုင်းကြောင်းကိုဒီမှာရှိနေပါတယ်အဲ့လိုပဲဒီ hot box ကိုနှိပ်ပြီးတော့ကျွန်တော်ဒီဘက်မှာရှိတဲ့ဟို effect တွေကိုကျွန်တော်မလိုချင်တဲ့ဥစ္စာတွေကို show and show ဆိုတဲ့ဥစ္စာတွေကိုဒီမှာ tip checking လုပ်ချင်းမလုပ်ချင်းနဲ့ကျွန်တော်တို့အဲ့လိုလုပ်ထားလို့လည်းရပါတယ်။နောက်ဒီ hop box ကနေပြီးတော့ဒီ viewport တွေကိုအလွယ်တကူသွားကျင်အပြင်ကျွန်တော် modeling လုပ်တဲ့အချိန်မှာလေးလေးမြန်မြန်လုပ်လို့ရတာပေါ့နော်။အဲ့ဒါအပြင်ကိုကျွန်တော်တို့ဒီ object ပေါ်မှာ right click နှိပ်မယ်ဆိုလို့ရှိရင်ဒီ object ကို select လုပ်ပြီး right click နှိပ်ရင်ဒီမှာနောက်ထပ် marking menu ဆိုတာပေါ်လာပါတယ်။သူရဲ့အပေါ်ဆုံးမှာဒီပတ်ပတ်လဲပတ်ချက်လဲမှာရှိတဲ့ menu တွေကကျွန်တော်ဒီ component mode တွေကိုသွားတာပါပြီးလို့ရှိရင်ဒီညာဘက်အပေါ်တောင်းတာဆိုလို့ရှိရင် object mode ကိုပြန်သွားပါတယ်အခုဒီမှာရှိတဲ့အတိုင်းဥမာဒီ vertex တို့เนาะဒီ edge တို့ face တို့ကိုယူပြီးတော့အခုဒါဆိုရင် vertex ကိုယူလိုက်တယ်ဒီမှာ vertex ယူသွားတယ်ဒါဆိုရင် edge ကိုယူတယ် edge mode ဖြစ်သွားတယ်အဲ့လိုပဲပြီးရင်ကျွန်တော်တို့ဒီ object mode ကိုပြန်သွားရင်ဒါ object ပြန်ဖြစ်သွားတယ်ပေါ့เนาะဒီအပေါ်မှာရှိတဲ့ဒီအပေါ်ဆုံးက menu အဝိုင်းမှာရှိတဲ့ဥစ္စာတွေကမတူ object ကိုလိုက်ပြီးတော့ကွဲပြားပါတယ်ဒါက nav object ပါဒီ nav object ကိုကျွန်တော် right click နှိပ်မယ်ဆိုရင်ဒီအပေါ်မှာရှိတဲ့ radio menu ကဒီအဝိုင်း menu တွေကမတူတော့ဘူးဖြစ်သွားပါတယ်ဒီမှာဆိုလို့ရှိရင် control vertices เนาะနာမည်မတူဘူးသဘောတော်ပါတူတယ်ဒါ isopan နောက်ဒီဘက်မှာ u လို့ sorry excuse me ဒီအောက်မှာရှိတဲ့ drop down menu တွေကတော့အကုန်လုံးအတူတူပါပဲအဲ့ဒီအောက်မှာရှိတဲ့ drop down menu တွေမှာဆိုလို့ရှိရင် single ရွေးမလား select all deselect all ဆိုတဲ့ဥစ္စာတွေကိုဒီကနေအလွယ်တကူသွားလို့ရပါတယ်ဒီမှာအသုံးပြုလို့အများဆုံးအသုံးပြုရတဲ့ဒီအောက်ဆုံးမှာ select object ကိုဒီ assign တက်ချာတွေပါတယ်ကတ်တဲ့အချိန်မှာကျွန်တော်တို့ favorite တက်ချာကတ်မလားဟိုလုပ်ပြီးသားတက်ချာကိုပြန်ကတ်မလားဆိုတော့အဲ့ဒါကအသုံးများပါတယ်အဲ့တော့ဒီ hot box နဲ့ marking menu ကိုအများဆုံးအသုံးပြုပြီးတော့ကျွန်တော် modeling နောက်ပိုင်း modeling လုပ်တဲ့အချိန်မှာ modeling chapter ရောက်လို့ရှိရင်ဒီဥစ္စာတွေအများများသုံးရတယ်ဆိုတော့သိပါလိမ့်မယ်အခုလောလောဆယ်ဒီလောက်ပါပဲ